ဟုတ်ကဲ့ပါဆက်လက်ပြီးတော့ဒီနောက်ထပ်တင်ဆက်ပေးမှာတော့ဒီနိုင်ငံတကာအားကစားသတင်းအကြောင်းအရာတွေဒါတွေကိုလည်းပဲဆက်ပြီးတင်ဆက်ပေးချင်ပါတယ်ဒါကတော့ဒီနှစ်စဉ်ကြုံတွေ့နေရတဲ့အခက်အခဲတွေနဲ့ပတ်သက်ပြီးတော့ဒီကျော်လွန်နိုင်ခြင်းမရှိသေးတဲ့အာဆင်နယ်အသင်းဆိုတဲ့အကြောင်းအရာပါဒီအာဆင်နယ်အသင်းဟာဆိုလို့ရှိရင်တော့နှစ်စဉ်ကြုံတွေ့နေရတဲ့အခက်အခဲတစ်ခုဖြစ်တဲ့ဒီပွဲချက်ကာလတွေမှာအသင်းရဲ့ကစားသမားတွေဒဏ်ပြဿနာတွေနဲ့ရင်ဆိုင်နေရတယ်လို့ခြေစွမ်းပိုင်းမတည်ငြိမ်တဲ့အခက်အခဲတွေဒါတွေကိုလည်းပဲယခုနှစ်ရာသီမှာထိမ့်သိမ်းထားနိုင်ခြင်းမရှိသေးဘူးဆိုပြီးတော့လည်းပဲဒါသိရပါတယ်ဟုတ်ပါတယ်အာဆင်နယ်အသင်းကတော့ဒါနှစ်စဉ်နှစ်တိုင်းမှာယာတီအစ်ကိုခြေစွမ်းကောင်းတွေနဲ့ဖြတ်သန်းနိုင်ခဲ့တဲ့အသင်းဖြစ်ပေမဲ့လည်းပြိုင်ပွဲရဲ့ပွဲချက်ကာလတစ်ခုဖြစ်တယ်ပေါ့နော်ဒါနိုဝင်ဘာနဲ့ဒီဇင်ဘာလတွေကိုကြော်ဖြတ်တဲ့အခါမှာဆိုရင်တော့အသင်းရဲ့ကစားသမားတွေဟာဒဏ်ရာပြဿနာတွေနဲ့ရင်ဆိုင်ခဲ့ရတယ်ဒီလိုမျိုးဒါဒဏ်ရာပြဿနာတွေနဲ့ရင်ဆိုင်ခဲ့ရတယ်လို့ပဲတည်ငြိမ်တဲ့ကစားကော့တွေကိုလည်းထိန်းသိမ်းထားနိုင်ခြင်းမရှိတော့တဲ့အခြေအနေဖြစ်တယ်ဆိုပြီးတော့လည်းသိရှိရပါတယ်ရှင့်ဟုတ်ပါတယ်ဒီမှာဆိုရင်ဒီလက်ရှိမှာဆိုရင်တော့အာဆင်နယ်အသင်းအနေနဲ့ကတော့ဒီမာတီဆက်ကရန်ဆေးရဲ့ Rebel ကကာဆိုလာရဲ့ဒီ move Mustafi ပေါ့နော်အစရှိတဲ့ကစားသမားတွေဒဏ်ရာရှိနေကြပြီးတော့အဆိုပါကစားသမားတွေကတော့ Arsenal အသင်းအတွက်အားထားရတဲ့ကစားသမားအကောင်းတွေအဖြစ်ရှိနေတာလည်းပဲဖြစ်ပါတယ်။ဒါတွေပြင်ကိုဆိုရင်တခြားသောဒီပြဿနာရတစ်ခုဖြစ်ပေါ့နော်အသင်းရဲ့အားထားရတဲ့ Ozil Sanchez သူတို့ရာဆိုလို့ရှိရင်လည်းပဲစာချုပ်သစ်ကိစ္စအတွက်ဆွေးနွေးတဲ့နေရာမှာဆိုရင်တော့လက်ရှိအချိန်ထိပေါ့နော်အဆင်မပြေမှုတွေရှိနေခဲ့ပြီးတော့ကစားသမား2ဦးအလိုရှိနေတဲ့လာစာပမာဏဒါအောင်ဆိုရင်လည်းပဲ Arsenal အသင်းအနေနဲ့ပေးချေဖို့လက်လွန်နေရဆိုပြီးတော့လည်းပဲသတင်းတွေထွက်ပေါ်နေတာလည်းပဲဖြစ်ပါတယ်ခင်ဗျာဟုတ်ပါတယ်ဒီလိုမျိုးပြဿနာတွေအပြင်ကိုပဲအသင်းနီးပြဖြစ်တဲ့အာဆင်ဝင်းကားရဲ့အစာချုပ်တက်တန်းဟာလည်းအခုနှစ်ရာသီကုန်ဆုံးတော့မှာဖြစ်တဲ့အတွက်အသင်းကိုဒါကာလရှည်ကင်တွယ်ခဲ့တဲ့နီးပြပေါ့နော်အာဆင်ဝင်းကားနဲ့လည်းလမ်းခွဲရမယ့်အနေအထားတွေနဲ့ရင်ဆိုင်နေရတာဖြစ်တယ်လို့လည်းသိရပါတယ်အာဆင်နဲ့အသင်းဟာဆိုရင်ပွဲချက်ကာလတွေရောက်တိုင်းမှာရာသီစမှာရရှိထားတဲ့ရလက်ကောင်းတွေကိုမထိန်သိမ်းနိုင်တာတွေအဓိကကစားသမားတွေရဲ့ဒဏ်ရာပြဿနာကြုံတွေ့ရတာတွေဒါတွေကိုတော့နှစ်စဉ်ကြုံတွေ့ရလေးရှိတဲ့အစဉ်လာကိုအခုနှစ်မှာလည်းဒါကြော်ဖြတ်နိုင်ခြင်းမရှိသေးတဲ့အခြေအနေကိုရှိနေတာဖြစ်ပါတယ်ရှင့်ဟုတ်ပါတယ်ဒီမှာဆိုရင်အာဆင်နယ်အသင်းအနေနဲ့ကတော့ပြီးခဲ့တဲ့ဒီဒီဇင်ဘာလအတွင်းပေါ့နော်ပွဲစဉ်၅ပွဲကစားပြီးတဲ့နေရာမှာတော့၄ပွဲအထိဒါနိုင်ပွဲပေါ့နော်၄ပွဲအထိရရှိထားပြီးတော့တပွဲသာရှုံးနေထားပြီးတော့အခုနှစ်ကဒီဇင်ဘာလအတွင်းမှာကစားခဲ့တဲ့ပွဲစဉ်၄ပွဲမှာဆိုလို့ရှိရင်လည်းပဲဒါ2ပွဲတော့ရှုံးနေခဲ့တယ်ပေါ့နော်အာဆင်နယ်အသင်းကတော့လက်ရှိပွဲစဉ်18ပွဲကစားပြီးချိန်မှာဆိုရင်တော့ရမှတ်34မှတ်ရရှိထားပြီးတော့အမတ်ပေးစရာရဲ့အစီအလေးနေရာမှာရပ်တည်နေခဲ့တာလည်းပဲဖြစ်ပါတယ်ပရီးမီးယားလိပွဲစဉ်18ပွဲကစားပြီးချိန်မှာတော့အဆင့်1နေရာကချယ်ဆီအသင်းနဲ့ရမှတ်9မှတ်ထိကွာဟသွားခဲ့ပြီးတော့အဆင့်2နေရာကလီဗာပူးအသင်းနဲ့3မှတ်အဆင့်3နေရာကမန်စီးတီးအသင်းနဲ့2မှတ်ဒါကွာတဲ့အနေအထားကိုရောက်ရှိနေတာလည်းပဲဖြစ်ပါတယ်အာဆင်နယ်အသင်းအနေနဲ့အဆင့်1နေရာကချယ်ဆီအသင်းနဲ့ရမှတ်9မှတ်ထိပေါ့နော်ကွာဟနေခဲ့တဲ့အတွက်ချန်ပီယံဆုကိုမျှော်လင့်နိုင်ဖို့အတွက်လည်းပဲယာကိုင်းတို့နဲလာတဲ့အခြေအနေမှာရှိတယ်ဆိုပြီးတော့လည်းပဲဒါကြည့်ရပါရယ်ခင်ဗျဟုတ်ကဲ့ပါဒါကတော့ပေါ့နော်နှစ်စဉ်ကြုံတွေ့နေရတဲ့အခက်အခဲတွေကိုကျော်လွန်နိုင်ခြင်းမရှိသေးတဲ့အာဆင်နယ်အသင်းဆိုတဲ့ဒါအားကစားသတင်းအကြောင်းအရာကိုတင်ဆက်ပေးခဲ့တာပါ